ချစ်ကောလိပ်ကျောင်းသူအပိုင်းရှိမောင်ခင်မောင်နှင့်ခင်မကြီးတို့မှတရွှတ်ရွှတ်တပြောင်ပြောင်နှင့်ပင်ပူရမှန်းမသိနေသည်ကိုတွေ့ရတိုင်းမမောင်ကြီးမှမိမိအဖြစ်ကိုတွေ့၍ဆွေးမိ၏သို့သောမောင်ခင်မောင်ကခင်မကြီးနှင့်ဆက်သွယ်ရေးတကြောင်ကျူတာဖြစ်သဖြင့်တကြောင်အထူးပင်ခင်မင်းသည်ဖြင့်စိတ်ပြေပြောက်ရန်ခင်မကြီးထံမကြမကြအတူသွား၍ရေမောပြောဆိုလေးရှိရာမောင်မောင်ကြီးမှစိတ်ပြေသလိုရှိလေ၏ကိုကိုမောင်တင်းနစ်စီယာစာမြရရလားတတိထားနော်ကျောင်းသူကလေးနဲ့တယုံယုံဒုစရာလုပ်နေတာလေစာရေးတန်လိုက်မသိလားမလုပ်ပါနဲ့ဟာသူလည်းဒီနှစ်ဆယ်တန်းအောင်ရင်စိုင်းထွက်ရမလားစဉ်းစားနေတဲ့ငါကတော့ကျောင်းဆက်နေကိုစာရေးလိုက်တယ်မောင်ခင်မောင်ကဝင်၍ဆရာကလည်းတဲခတ်တာပဲသူရှိနေဘယ်နောက်ချင်တယ်လို့နောက်ရတော့မှလေထူပါဘူးကခုလဲမောက်နှမတော့ချောတင်ကြီးကဆရာအကြောင်းကိုလျှောက်ပြောထားတာပွားနေခင်ပြောရတယ်ကမဟုတ်တာပိုင်းလေပင်ထားတယ်မှာကိုကိုမတော်ပါဟာဒါထက်တင်တင်တော့ hopeless ပါပဲငါရမသားကြီးကသဘောမတူတဲ့အကြောင်းစာရေးလိုက်တယ်အဲ့ဒါလာခေါ်မယ်လို့ငါရေးလိုက်တယ်ခိုးရလိုက်တာဟာမင်းကလေးမှတပန်းရှုံနေတဲ့ဘာနဲ့ညာနဲ့ပေါ့လေဒါနဲ့နောက်ထပ်လဲစာမီးတော့ကိုကိုမကလေခုရပြန်ကြောင်းဆက်နေကိုစားရေးလိုက်တယ်ဆိုရင်ခုပဲစားမြည်တော့ပြန်ဦးတယ်အဲ့ဒါတလောကခုပြစ်ဆုံးပံဖြစ်ပြောတာအဲ့ဒါတင်တင်တယောက်တော့တွားပြန်ပြီပေါ်ဆိုရလိုပဲနို့ဆရာနဲ့တင်တင်ခွာပြဲကြပြီဆိုဆိုရေရေမျိုးမောင်ခင်မောင်ကြီးအစ်စ်ပဲကိုကိုမကတော့ဒါအစမ်းမဟုတ်ပါဘူးသူ့တခါလာဒီနေ့ကြီးပဲဟိုနေ့မရှိဘူးပုံရိုင်းရိုင်းတလင်နေလဲကျွေးနေတလင်နေလဲခွေးနေဆိုတာလို့ကြာနေရပဲဟဲ့ခင်မကြီးမရိုင်းလိုက်တာဟဲ့တိတ်လူပါวะပဲအကိုကြီးကိုကိုမောင်အားဆိုတာလည်းဒေါသအကြည့်လိုက်တာတကယ်တည်းခုတူပြပြန်ရင်လည်းတူဦးနဲ့ဆက်ဆံမှုအရေးကိုအချက်တန်သူမှခွက်ခွက်လာအောင်ပြေးခဲ့ရပြန်တော့ဆိုတာလို့လှုပ်လာပြန်ပြီလင်ငါပတ်တန်းနေတယ်ဘလောက်များဘုန်းကြီးလူထွက်ရောင်ရောင်မဲသူတော်လူထွက်ရောင်ရောင်နဲ့တူတယ်ကောင်းပါလေဗျာလူတစ်ဖက်သားအမညာပြောလိုက်ဆိုလိုက်တာပိတ်တလေးနဲ့နဘေးပြတာကမှတတ်တာလေဦးမယ်ခုမှဝင်လေထိုခိုင်အေကန်းတွင်းရှိစပွဲတွင်ခင်ငယ်စောနဲ့မောင်တန်းဖေတို့ထိုင်ရီစကားပြောနေကြသည်ကိုမမောင်ကြီးကအမှတ်မဲ့ကြည့်လိုက်၍ခင်မကြီးအဲ့ဒါလားမောင်တန်းဖေတို့ဆိုတာကြည့်ရတာမောင်နှမကြာနာပဲဟဲ့တော်လိုက်တာသူတို့ချင်းကတိတ်လိုက်တာပဲကိုကိုမောင်ရဲ့နှစ်ယောက်စိတ်တူသဘောတူရိုးရိုးချင်းပဲခင်တို့လည်းခက်ရွှတ်ရွှတ်ချင်းပဲကိုနဲ့စိတ်တူမဟန်နာဒါကတော့အမှန်ပဲဗျကျွန်တော်ထောက်ခံတယ်ဒါဖြင့်ဇေယအတွက်ဘလူဟာနဲ့များတော်မလဲတစိတ်ကဲခင်ခင်ကိုကိုမောင်အတွက်ကြည်စမ်းမအောင်โอ้อุบงญาสาสงจ้าบูล่ะยินเลียนซงซงแม่แม่นุ่มเสร็จพูโลจี้แจกเกเต็มมวยพยางาซุยเดอินทรีชินคุยอปูซินสุราคุยตัดฉีเดสกาเรปาราမျိုးมาบ่อตอฮ่านินပြောหยังอะก้องบรอมมาไม่ပြောนินน่ะเตลีงามาပြောไล่ฉองคินอ่ะแหละตะชั่วแท้ชั่วเนี่ยแหละเสียมาဖြင့်ใส่อะเต็นวัดเป็นနိုင်ซีจินงาเป็นอะชုံးเป้ดออีโลซูบีอะชုံးเป้ดาမျိုးเววันดาตะเปียดิโลแลหนับเป้ยงมาแกคินมาอีเบเนชีซาရှိပညာရှိတွေကပုံမြင်နီးနာတွေထားခဲ့လူမက်တွေကနေရာတကာမှာအလကားရတိုင်းစကားတွေထည့်ပြောဒါပဲအရေးတုံးမှာနားမလဲခြေတငယ်ကြားစာဖြစ်တဲ့ဘယ်နေရာဘလို့အတုံးချရမှမသိပဲဟိုလူပုံပတရားနဲ့နှစ်စကားပြောဆိုတာကြားနေရပဲဤသို့ပေါက်တောက်တီကာဖွင့်ကစကားဖောင်ဖွဲ့ပြီးအချိန်ကုန်မှမောင်ခင်မောင်တို့ပြန်ခဲ့လေဤတက္ကသိုလ်ကျောင်းတော်ကြီးတီကာဇက်ခုံကြီးနဲ့တူပါပေသည်ဇက်တမျိုးရဲမဟုတ်အမျိုးမျိုးသောဇက်များပင်ပြပြရွှင်ရွှင်နဲ့တိမ်သောဇလံရှိ၏လောကရန်လံကတော်မျောကျင်တိုင်းမျောနေကြပြီဤတကားသူတော်ချင်းချင်းတင်းလွေလွေပေါန့်ဖော်တွေ့ဟူတကဲ့သို့မောင်ခင်မောင်နှင့်ခင်မကြီးလူရွှင်နှစ်ယောက်မောင်တန်းဖေနှင့်ခင်ခင်စောလူရိုးလူတီနှစ်ဦးထိုဆောင်တွေတို့မှာအချစ်လောကကြီးဝဲမိုးမမြင်လေမမြင်ဘာသာဘာဝပြပြကြည့်နေကြ၏မောင်ခင်မောင်နှင့်ခင်မကြီးတို့မှာကအာရိုင်ပေါက်စကားတွေပြောပြီးပြောနေကြပြီတကဲ့သို့မောင်တန်းဖေနှင့်ခင်ခင်စောမှာစာအကြောင်းပေအကြောင်းဆွေးနွေးကလူဘဝကိုအထူးကျေနပ်နေလေ၏အစိုးရကိုတန်းဖေနှင့်စာရီပေဒီအကြောင်းကြီးပြောနေရင်တစ်ချက်ကုန်နှစ်ချက်ပြတ်သင်္ကာရရသအကြောင်းတွေကြီးပြောပါလားဟုခင်မကြီးကနောက်လိုက်သေးသည်ထိုနှစ်စုံတွဲတို့အားခိတပြီးဖုံးချ၍မမောင်ကြီးအခန်းဖော်ပြလိုက်ပါတော့အံမမောင်ကြီးမှာရီစာတင်တင်ကမိမိအလိုကိုမလိုက်နိုင်တော့ဘီဟုပြပြခါခါညှင်းလိုက်သဖြင့်အလွန်ညစ်ညူရကအလက်ချေများတွင်မြူရဲထွက်လဲပက်နေရလေ၏တနေ့သောဘတ်ကားပေါ်တွင်အင်္ဂလိပ်စာဂုဏ်လို့ယူနေသောဒိုရတီခေါ်ကာဗျားမကလေးနှင့်တွေ့၍စိတ်ထဲတွင်တနေ့အတွက်စိတ်ပူရသည်မှအေးသလိုရှိသွားမိ၏စကော့မက်ကက်စာအုပ်ဆိုင်နှင့်တစ်ချိန်စသည်ဖြင့်ခဏခဏတွေ့မိရမှညမှန်းတက်မိ၍
对联都下来，这个都看都看表来呢。啊，地皮大里呀，妹妹不米都看没得面嘛。那么一道面皮多，地大一圆，苗的盖多，本家也转些没得面，跟生小家里了伊。到了第一家里来，面龙里面的，哎你呀麻烦，妹妹一时太难为你了的。那拿包木还没对，米个里串串呢。ဖြူခွေးနုထွက်တော့အသားပေါ်တွင်ပထမအလုံးနှင့်နုရည်သွင်းထားတဲ့ကဲ့သို့အကျော်ကလေးများအတိုင်းသာမြင်နေရသောမျက်နှာကလေးသည်ဘယ်နေရာမှရှာမလွတ်မိမိ၏မျက်စိရှိမှလာပြီးကာစင်းနေတော်၏စွဲလီပြီးမိတ်ဆွေအဖြစ်အကျွမ်းဝင်၍မိမိစိတ်ထဲ၌ရှိသမျှကိုထုတ်ပြောရန်အခက်ဖြစ်သဖြင့်စာရေးပြောမည်ဟုစာရေးပါတော်လဲဒေါ်ရသီစီမယာအမိုက်ချင်းနဲ့သာရောက်ကုန်တော်၏ဒေါ်ရသီမှမမောင်ကြီးကိုချစ်ပုံရပါ၏စကားလမ်းကြောင်းခင်းပေးပါတော်လဲမိမိအတွင်းရေးကိစ္စအစီမချမ်းသာဖွယ်ရာတွေတွေးမိပြီးကိုမဘီအေးဆိုတဲ့အမိကလေးနဲ့ဘာမဟုတ်တဲ့ကျူတာအလုပ်ကလေးသာရှိတယ်ဒေါ်ရသီမှာယခုနှစ်ပင်ဘီအေးကုံနှုတ်နဲ့အောင်တော့မည်အဖေကလည်းအရေးပိုင်ကြီးတယောက်ကိုထက်အထက်ကြသဖြင့်မိမိဤနှုံချသောအခြေအနေကိုဒေါ်ရသီသိအောင်ပြောပြရာဒေါ်ရသီကဘဂဒနာခုံကိုမမတ်ချောင်းကိုတယ်ဝိုက်ရေပြောရှာပေး၏ဤကဲ့သို့ပင်သမီးကြီးစားလည်းမကြမိတ်ဆွေလည်းမကခရီးရောက်နေတော့၏ဒေါ်ရသီကမိမိဤဓပုံကလေးများကိုမမောင်ကြီးကိုပြလိုက်နေ့စဉ်လိုပင်အင်းအားဟောတို့လည်းလာရောက်တွေ့ဆုံသဖြင့်ခင်မကြီးမှာကိုကိုမောင်တို့နေရာကျနေပါဘကောဟူ၍သာတောင်းကပြုံးနေလေတော့ဤခဏခဏရီးစားပူမိပြီးညင်းလွန်းလာ၍နေရာတကျအမြန်ဖြစ်ပါစေဟူ၍လည်းဆူတောင်းနေတော့ဤခရစ်စမတ်ဟောလီဒေးမတိုင်မီမမောင်ကြီးနဲ့ဒေါ်ရသီတို့မှာအတော်ရင်နှီးသောမိတ်ဆွေဖြစ်ပြီးတိရစ္ဆာန်ယုံတို့နှစ်ကိုချင်းအလဲထွက်ကြရင်ချစ်စုကွဲတဲ့ကြိုက်စုကွဲဟူသောစခန်းခွင့်ရလေဤဝမ်းသာခြင်းအထွတ်အထိပ်ရောက်ပြီးသည့်နောက်တပည့်ကျော်မောင်ခင်မောင်နှင့်အင်းအားကံပေးတွင်စမြုံပြန်ညပြန်လေ၏။မကွာတသက်တခါဒီလိုတခါမှမပြောဘူး။ငါကဘာသာမတူအမျိုးမတူဂုံညင်းလဲကွာဆိုတဲ့အကြောင်းတွေပြောပြီးငါမှတော့တစ်ဖက်သက်ချစ်နေရတော့မှာပဲလို့ပြောတော့ထော်ရသည့်မှာမျက်နှာတွေနှီးပြီးငိုပါရော့ကွ့။ဒါကတော့ဆရာကဘလို့များချောက်လိုက်တယ်။ပြောပါအောင်ဆရာရဲ့နားထောင်ကောင်းလောက်။မင်းကလည်းဝါသနာအိုးအိုးကွာနော်။ဒါနဲ့ငါလေလေသူ့မျက်ရည်လေးတစ်စက်ငါလေချောင်းသေးကိုစွန့်ညင်နေတူလားဘလို့ချော့လဲဆိုတာပြောတတ်မှာဆရာရဲ့ဘာတွေများချော်တော့ငော့နေမောင်ခင်မောင်ကလည်းကွာတဲခတ်တာ ው ဒါနဲ့တိရိစ္ဆာန်ယုံကထွက်ပြီးမော်တော်ကားနဲ့ရှောက်လဲဟာဆရာကလည်းမစွန်တာကြီးပြောတာပဲနေပါဦးကွာအဲ့ဒီတော့ကနေဝင်ရည်တရောစီးစာရန်အချိန်တိရိစ္ဆာန်ယုံကမျက်ခင်းလဲ့လဲ့နှင်းတွဲတွဲနေကလေးရှိရှိဒီတော့ဘာဖြစ်တယ်เสียอ่ะเลยลุยให้มันไม่ยောက်หน่อยอูหาบ้าဖြစ်ရမလဲစိတ်แท้အင်မတန်ကြည်နူးတာဟုတ်တော်ပြီเสียน้ําထောင်နေတော့ง่ายล่ะပဲနေပါဦးမောင်ခင်မောင်ရตุ๊กကလေးอ่ะလीวันตาวันเนี่ยဖြစ်ပြီးฉิดเตดูยิงวินญาค้างถาလို့အတော့ငိုပါရော့ကွ့ဟုတ်ပြီဟုတ်ပြီပြီးတော့ငိုရာကြီးပဲချော်ခန်းဟိုမရှိဘူးတဲချားတဲ့မင်းသားဟုတ်ဟာအဖြစ်တယ်မစောပါနဲ့ဦးกว่าဒီတော့ तू လက်တကူလုံးဆက်ဆက်တုံလုံးငိုလိုက်တာငါ့ကိုသာမှီပြီးရှိုက်ငိုနေရပဲเสียหาแลงูนี่ดาอีเว้ยหน้าถองมาโอ้ชวยองป่องนี่เดยูเรียปั้นกัดคลีโหลหล่าเดตุสเปนลีดิหาลีงาเมนามาเว้ยบิตอรอเสียหาตอรอจนหน้าไม่ถองเนาะพี่รอชิดีเลยกว่าญ่ณีมูมะชุบตะชุบมอเตอร์คาร์ชอบซีจ้ารอเลยก้าบอมาเปาะบ่าเสียหาเปาะบ่าบ่าเลยเสร็จป่าวนี่กว่าหน้าไม่ถองญูซื่อเปาะรอมามองนี่กะซีตะยี่ถะตวาทะเพียงมองเข็มมองมางีบิအချစ်ကြံရိတ်ခဲ့လေတော့ဤအချစ်ဒီကထူဆန်းလာဤမြစ်တာဤအလင်းရောင်ကိုခန်းစားနေရသဖြင့်တူတူဦးဤစိတ်ကိုနူးညံ့ပြော့ပြောင်းကောင်းမြတ်သောသဘောထားဖြစ်ပေါ်စေ၍ရှင်ကြီးသောအပြုမူအနေထိုင်အသွာအလာဆင်ခြင်းခြင်းအတုံးအစာချွေတာခြင်းစသည်ဖြင့်ကောင်းမွန်အောင်နေမည်ကိုချစ်သူနှင့်တန်အောင်နေမည်ဟုတိတိတသားကြီးပြောင်းလဲခဲ့ပေ၏ချစ်ကြသည်မှာတုံးရဲမှမပြည့်သေးခင်ဒေါ်ရသီမှာမိမိဆွေမျိုးအရင်တယောက်အသေးအတံမမသဖြင့်နေရက်တောင်ကြီးမျိုးတို့ချက်ချင်းပြန်ရလေရမောင်မောင်ကြီးမှာကစားစရာပျောက်တော့ကလေးကဲ့သို့မချီတကြီးနှင့်ကြံရိတ်ခဲ့ရှာလေ၏ဘူတာယုံတို့လိုက်၍အလန်းလဲတဲ့အိုင်ဒီယာမက်ရစ်ခေါ်အိမ်တော်ကြီးနှင့်ဆိုင်နှင့်စာအုပ်တအုပ်လဲလက်ဆောင်ပေးလိုက်သေး၏မကြပါဘူးငါရက်ထဲရဲ့စာမေးပွဲလဲနေပြီဟုဒေါ်ရသီကပြောသဖြင့်အတော်တက်တာရရပါတော့လေမမောင်ကြီးမှာအသေးနှလုံးဖြုတ်ယူသွားတဲ့ကဲ့သို့ရင်တွင်းမှာဟာ၍မနေတတ်မထိုင်တတ်အိယာမမ်းမသိစားရမမ်းမသိကြောင်တက်တက်ဖြစ်ကဘယ်နေရာသွားသွားဒေါ်ရသီကိုကြီးတရေရလွမ်းဆွတ်လွမ်းဖြားလွမ်းနာကြတော့ဤခင်မကြီးနေမောင်ခင်မောင်ဝင်မတွေ့လို့တော့ပဲအခန်းအောင်နေတော့ဤစိတ်ပြေကိုပြေဝိထုစာကိုဖတ်ပါတော့လဲလောက၌ချစ်သူကောင်းမျိုးကိုဖြည့်ဆွမ်းနိုင်သောမေတ္တာသာလျှင်အမြင့်မြတ်ဆုံးဟုတွေ့ရ၍အနာဘောဒုမက
ดอร์ธีก็เชื่อไม่ยากเนี่ยยาวตัวไหมงาแท้ตาเรดูตัวใหญ่ไหนเนี่ยตัวกางจูเหมียววีก้มยิ้มตาเปลี่ยนใจไหนมาไม่รู้เส้นสามีเด็กเพี้ยนสวยตาปูนี่รออีดอร์ธีมางาเอจ้าตัวเล็กเปลี่ยนมาละสาเลยไม่ยากมามองนี่มาเชื่อไม่พอสบายเดนี่เป่าเป่าพี่ตัวมาเล่าเป็นผู้ชายวีเข้ามาจีเถอะจ้างจ้าส่งจ้าเลียกูก็มองสามยาวละแค่นี้อะไรตีปีจวนน้ำหง กูก็มองสามยาวละแค่นี้อะไรตีปีจวนน้ำหงกูก็มองในเช่นนี้ได้ไหมแค่อาแม่ไม่เป็นเนี่ยงาเราขัดดาบเหรอมองขึ้นมองดิอ๋อจริงๆมันเหล่ามันนี่อะไรกูก็มองตีสวยในตลาดเราเพี้ยนนี่ดิสวยอยู่มากามยี่นี่พี่งาเราขัดดาบเหรอตุ๊กสีไล่ตัวจะมีคริสต์มาฮอลลีเดียแล้วไม่รู้เราที่เราตอนนี้เป็นยังไงบ้างมั้งนี่เด็กคือเราไม่เข้าบูโกมาเว้ยเสียใจเวลาที่ให้เปลี่ยนแปลงเช่านี่บ้างงาเราไล่มาเว้ยมาเช่นไหนไหน ตัวเพนนี่เนี่ยมาอาเพี้ยลมยาวเราตลอดกาลลมเนี่ยตายอาบาสิเช่นมาเว้ยแกเราเนี่ยกูก็มาในแนวช่องอาเราลีฟอยู่ไล่ตัวมาเว้ยเอลี่ฮอลลีเดียไม่เหมือนซาเรามาเว้ยคุยอยู่จำรู้เสียยิ่งต่อกงมาเว้ยแล้วปัจจุบันโมฮะยี่สิบเอ็ดแล้วอะไรเว้ยกูก็มาเราแค่ตายเว้ยยูบียูบีมามาวันนี้ดีเช็ดตัวเมียน้ำเงี้ยวน้ำเงี้ยอะไรสิรอหูจำไปดีเนี่ยเช็ดเช่นตอนนี้อยู่ทักเฮลี่ มีทางแล้วเดี๋ยวชาวชุมยองเองจีวีเซบลีนับจีกูไรลาลูมีอยู่ยาเมนันสุเกเนตมุกุมีพิโอลูปูโบนอเซสงจียาเย่เซมลาวนายบูฮูตะเกตุปูสวยผงปนนิโรอีจะเจเดเดไม่เลียจอกขี้เปลี่ยนลายสังอาเมนิแคนทอร์ดินเนด้วยใจยาดินเนอปูขวาปีสวยรีอีโชพิโรดาจูโรอีตอนนี้เรนไม่สวยยิ่งชาเลยไม่ใช่ตะเพียงสังอาเมนิเนจินเนียแมนลีดูตะแผ่นแต่มีลาเกลีดี สีจูเรนเวชห้องตื่นเต้นเนี่ยแต่ทางกว่าตัวนี้นายท่านพี่เลี้ยงก็จะมามองนี่อีเสียมากำมือจ่าใจกายามาพิพิวนุ่นเอกลีสีดาเสียยาวยืนนิรอดีดอร์ธีก้าปูเลยจีเนลิโมดิมยาเทยูลาบีดีกูตัวตรียามีมาตอนนี้มาเปลี่ยนชื่อเนาะแล้วหันสายนี่มาเว้นซาบานเนี่ยหูจะตัวมาชาดีมามามองนี่อีนาเรนเวรีดิโอเพื่อนเดือดใจอาบีทวัตเตอร์เว้นแต่เปลี่ยนเนี่ยดอร์ธีดอร์ธีหูมีเนดีเทมี เอาเช็ดใช่ตะเกียบเช็ดเอาเช็ดอันมันเช็ดเช็ดชาบีเลยเนาะดูไรเมื่อสักครั้งมาพี่น้องไหนมึงเลยไม่เนี่ยมาสู้บีดูเรียบข้องนับพักกูน่าหน้าสุดบีใส่จริงอะไรด่าพวกเราจ่าตาเลยไม่ตีบูซาดิเพียงอ่ะพูดแต่ละตอนสังหารมีเนี่ยเชิงเลี้ยวด่าเปลี่ยนแปลงด้วยตัวมีรอยลีได้ดอกแต่เนี่ยมาเป็นตัวดีหูปลาตะเกียบตัวน่าเรียนเนี่ยจ้าเนี่ยเป็นยังไงจีไรจีไรตัวดีชูชูเปียงเปียงยันหากลีกูมีเนี่ยข้ามไม่ใช่ ยังลมยาจะไม่ทาตัวเลยมีเลียเป็นมามองจีเนี่ยทอร์ดิโร่ตอนนี้เรื่องสักขั้นตัวนี้ไงฉันคงต้องดูคริสต์มาสฮอลลีเดย์ด้วยมังคีมังคีมาจีรูเปียจ้าบงอาใครเปียดีแทนไม่เยอะปูดาปูรอมนี้คริสต์มาสเดินหน้าในแทนมาทำไมแปลงปูเต้ซาโต้ซาคังตาเผยมีอาศัยอยู่เปียจ้าอย่างเร่งเข้ามาอิมบาลีมีมีอาการมาเจนจูมิวจงก้าไหลดีมากุยนี่รออีสุไลเดย์จะเชียร์อะไรเผาตา เมื่อกี้มีอาจีพิเศษเพียงแต่สิ่งเอเดมิชิยาก็แต่ก็ไม่ใช่ทำไม่ใช่ส่วนตัวพิจารณาเลยอีอเมริกาพูดอยู่ที่อากาศมาตัวเป็นใจวีอันก็หูพันมันจะเล่เล่ลูกเขยดีแต่เชียงเอาเมียก็มาดูเรียวพิจารณาดีมาเลยยาเสียมิชิเอามาละตัวก็ลีเล่มาเจนสิ่งรู้งานเลยไปดีเดี๋ยวเทนเน่สิ่งแก่บุเมจะเล่ขึ้นเพียงเอาเปลี่ยนเสียมีลาองหูขอไล่ดีสู้ๆยีวันต่อตาเนี่ยเนี่ยเอาตาคนนั้นแทบปั๊บปั๊บแล้วอุไรจ้าอ่ะเพราะว่าตัวเขาไม่
ပဒလာကြီးကဝါဒင်အမင်းနဲ့မုံဟင်းကားတဲ့ကြီးကိုနှင်ထုတ်ပြီးចောင်းဆောင်ဥပဒေကျွလွန်သူတရားခဏနှစ်ဦးမှာဝါဒင်ဤရုံငယ်အတွင်သို့ရောက်လာရှာလေ၏အဆိုပြောခံရမည်ထက်ဝဝမှာမဆားရပဲတဝက်နှင်ထားခဲ့ရသောမုံဟင်းကားပကံကလေးကိုမခွဲတာခွဲတာနဲ့ခွဲခဲ့ရသည်ကိုတွေ့မရှိမခံတာဖြစ်ပြီးဝါဒင်ကသာထူးဆန်းသောဆုတောင်းမေတ္တာအမျိုးမျိုးပို့တာနေတော့၏ဝါဒင်ကတာတာနှင့်နာနာခံပြရန်ပြ
ဒီကနေ့ကတော့ဒီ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 နေ့ကတော့
နေလဲဒီနေရာစားလဲဒီနေရာအိတ်လဲဒီနေရာလူချင်းလူချင်းနေကြနေကြတာပဲဟုခင်မကြီးကတောက်တဲ့လုတ်ကချီးမွမ်းလိုက်သေး၏ဒီဇင်မာလာကျောင်းဘေးရဲ့အတွင်းစိုက်ထီယိုမမကန်စိုက်ခမီစသည်ဖြင့်အလဲဘက်သွားကြသူသွား၏ခင်မကြီးတို့မှပဲမှမသွားပဲပျော်ရပြုံးမြုံပျော်မဆုံးရှိကြ၏ဒီနေ့ညတော့နက်ခတ်တာရယ်ရှောက်ကြည့်အောင်လာကြဟိရှေ့ဆောင်ကလာတာဆောင်နင်းစုပြီးခင်မကြီးလက်ချာကိုနားထောင်ကြသည်နက်ခတ်ဆိုတဲ့နက်ရဲ့အဓိပ္ပာယ်ကိုသိကြလားနက်ခတ်နက်ခတ်နက်တီတောင်ခတ်လို့နက်ခတ်နက်ခတ်တဲ့ဟောတော်မူပါအောင်ဖျားဟောတော်မူပါအောင်အကောင်းမလို့နားထောင်နေပါလေသူ့တခါလားနောက်ဖို့ကြီးပဲဒါထက်မင်းခင်တို့တင်ရတဲ့သာသနာလျှောက်ထဲမှာပါပီယံမင်းဆိုတာခွေးတွေရနေလို့ထင်ပါရဲ့နော်တော်တော်နောက်ပါ၏မိုးချိုးပစ်နေပါအောင်မေခင်မကြီးရဲ့စိတ်ဆိုတာတွေးမိတွေးရတွေးတာပဲစိတ်ကိုဘယ်အစိုးရနိုင်ပါမလဲပြီးတော့ခင်တို့လူစုထဲမှာဆိုင်းရင်သမားများမပါဘူးလားခင်မင်းစနာရှိလို့ပါသားပဲစွတ်စွတ်ဆိုင်းရင်ယူရလေကဲဒါဖြင့်ရင်လောကရဲ့ပညာနဲ့ဘာကြောင့်ဆိုတာအကြောင်းပြစမ်းမင်းမေချေဖို့ထုတ်အိမ်ထဲဝင်လာရင်ဖက်နှက်မောက်လိုက်တာနဲ့ဘာလို့ပြုတ်ကြရသလဲမဟုတ်တာကစပြောပြီဟောကြည့်မဖြစ်နိုင်ပြီးတော့တွားလိုက်စေဘူးကအဖုံးလေးကလက်ကလွတ်ကြရင်တခါတည်းမျက်နှာတက်တဲ့ကံနဲ့ကပြွန်နေကိုတက်တယ်ဘာလို့ဝင်သွားလဲထမခင်ရဲ့ဘာလို့လျှောက်ပြောနေတယ်လဲနက်ခတ်ကြည့်မယ်ဆိုရင်ဖူရှာနက်ခတ်တို့စက်တိကာတို့ဘာတို့ညာတို့ဘာတရံရှိတယ်လို့စားရဲတွေ့ဘူးလေခုကောင်းငယ်မှာတခုမှရှာမတွေ့တော့တော်သားပဲခင်မကြီးရဲ့ကျောင်းပည့်ရက်တွေလွန်မြောက်ရေးဖွင့်ရရောက်ခဲ့ပြီခင်မကြီးမှာဟောလီဒေးအတွင်းမမေ့ပြပြနေခဲ့ဤစာမေးပွဲရှင်သေမင်းနဲ့နီမန်မတိနီကက်လာဒီကိုတတိယ၍ချောကလက်စားနေစဉ်ကလော်အော်ဒီတစုပ်ပါဇက်ထက်ရောက်သလိုစိတ်အပြက်ကြီးပြတ်သွားလေ၏။စာမွေးအတွက်တောင်ချဆိုင်အောင်စိတ်ပူပန်ကမောင်ခင်မောင်နဲ့နှစ်ယောက်သားအကောင်းချင်းဆိုင်ပြီးစာအကြောင်းကြီးပြောရ၍ဘာမှကြားအားရောပဲ။မောင်တန်းဖေဘီရင်နောက်ဆုံးနှစ်ဖြစ်၍စာကိုသာကျူးစားရလေရာခင်ရင်စောထံသို့ပင်မှန်မှန်မရောက်နိုင်တော့လေနှစ်ဦးသဘောတူအချစ်ကိစ္စရက်ဆိုင်လုပ်ထားပေ၏။စုစုကလေးမှလည်း fresher သာဖြစ်တော်လဲဇော်ဆိုတဲ့ဘာသာရက်တွေယူထားမိသဖြင့်ခါကုံအောင်စားချက်နေရလေ။မောင်ကိုကြီးကလေးမှလည်းအာရီကိုတစ်နှစ်ထဲနဲ့လောက်ရမည်ဖြစ်၍စာရီကိုအုံနောက်ထဲငပိငချင်းတိတ်တလို့တွင်းနေလေ။မမောင်ကြီးမှကြူတာဖြစ်၍ထိုကဲ့သို့သောဝက်မှလွတ်ပါတော်လဲအချစ်ဝေဒနာဖြင့်မချိဖြစ်နေရှာပေ၏။ကျောင်းဖွင့်ရေးဒေါ်ရတီပြန်လာရာတလလျင်နှစ်ခေါက်သုံးခေါက်လောက်အငင်းစုံတွဲမြူထဲသို့ထွက်လဲပတ်စာမွေးမှာကြားနှစ်လပင်လို့တော့တော်လဲဒေါ်ရတီမှာစာမှန်မှန်ချက်သမားဖြစ်၍ညစွာမကြောက်ကြ။နှစ်လအချိန်ကအတော်ပင်ရှေးလျားတကယ်သူအမှတ်မဲ့ပင်နေလေ၏။မမောင်ကြီးမှလည်းစာမွေးတက်ပူပင်စရာရှိသူမဟုတ်သဖြင့်နှစ်ယောက်သားတူပြော်ပြော်ဆက်ခင်းကြတော့၏။ခင်မကြီးမှဒေါ်ရတီနှင့်အကျွမ်းများစွာမဝင်။မမောင်ကြီးနဲ့သာခင်မင်းသဖြင့်မသိသလိုအမှတ်မဲ့သာနေလိုက်လေ၏။အင်းအားဟောလာလျင်လဲဒေါ်ရတီနှင့်သာချစ်တင်စကားပြော၍မိမိနှင့်နောက်စရာပြောင်စရာအချိန်မရှိတော့လဲမမောင်ကြီးနဲ့မောင်ခင်မောင်မနေစဉ်လိုပင်အကြောင်းမျိုးစုံအတူပြောဆိုတိုင်ပင်ပြီးမောင်ခင်မောင်ကတဆင့်ခင်မကြီးစီဖောက်တည်ချသဖြင့်သုံးသားမှာတယောက်ကြောင့်တယောက်မသိစဉ်အဆုံးဖြစ်လေ၏ဇန်နဝါရီလကုန်လတွင်တန်နစ်လက်ဖက်ရည်တောက်ပွဲများကျင်းပရာအင်အားကြောင်းဆောင်သူများအလုံးရှုပ်ကြပြန်ရလေ၏မိမိတို့အကျွမ်းဝင်အလွမ်းတင်ရာမိတ်ဆွေများကိုဖိတ်ခေါ်ကြသည်ကျောင်းသူအသိမရှိသောကျောင်းတော်သားများမှကဘယ်သူနှင့်ကက်လက်ရပါမလဲဟုအကြံထုတ်နေကြပေ၏ထိုနေ့၌ကကျောင်းတော်သူကျောင်းတော်သားများမှအလှဆုံးအဆန်းဆုံးစတိုင်အကြဆုံးဝက်ခါပျော်ပျော်ကြီးနှွှဲကြလေ၏။တန်းနေစရိုက်ပွဲပြီး၍စုများပေးပြီးနောက်ညဘက်အချိန်ရောက်လျင်ကပြားမကျောင်းတော်သူများအေကန်းထဲတွင်ထုံးစံအတိုင်းနှစ်ကိုရှင်တွဲကပွဲများကျင်းပကလူစည်းစိမ်မူယူယူအပျော်ကျူးနေလေ၏။မမောင်ကြီးမှအင်္ဂလိပ်အကတတ်သူဖြစ်၍ဘိုလိုဝက်ခါဒေါ်ရတီနှင့်နှစ်ကိုတည်းအလိုတော်မြတ်ပြည့်နေလေတော့သည်။မြန်မာကျောင်းတော်သူကလေးများမှဒိုင်းနေဟောအတွင်းပင်ကျောင်းတော်သားများနှင့်အကမျိုးစုံကစားနေကြပေသည်။မြူစီကယ်ချက်ရခေါ်အတီးရလျင်ရက်ချင်းကလထိုင်များလူထိုင်သောကစားမျိုးတွင်မောင်ခင်မောင်နှင့်ခင်မကြီးကလထိုင်လူရင်းရန်ဖြစ်တော်မည်ဖြစ်သည်။သူတို့နှစ်ဦးပင်တတော်သောပွဲကြနေတော်သည်။မောင်တန်းဖေမှာထိုလက်ဖက်ရည်ပွဲသို့လာရောက်တော်လဲညနေအောင်မနေဘဲပြန်သွားလေသည်။တင်ငင်စောမှာလက်ဖက်ရည်တောက်ပြီးဝင်းမကစားတော်ပဲအပေါ်တက်သွားလေတော်သည်။အလွန်အေးဆေးသူနှစ်ဦးပင်တက္ကသိုလ်အလှတွေဝေခင်ခင်ဒီကပါစီမမောင်ကတည်ရွယ်ဝဲဝဲလုပ်နေတဲ့ဖြစ်ရင်သူတို့နှစ်ယောက်တော့နေရာကြတော့မှာပဲဟုအများကပင်လက်တူပြောကြ၏ထိုဆိုရှယ်စာမေးပွဲကကပြားမအင်္ဂလိပ်မများကပွဲလောက်မဆိုးတော့လဲရှေးလူကြီးမျက်စိနဲ့ကန့်လန့်ကြမည်မလွဲပေကျောင်းသူအသိမရှိဖိတ်ကြားခြင်းမခံရကြဘူးမကြရတော့အချို့မှာကဒေါ်အပွားကြီးပွားကမဂဇင်းသတင်းစာများမှထိုဆိုရှယ်ပွဲသည်နေသူချန်သူလှုပ်ပေးသည်နှင့်တူသည်စသည်ဖြင့်ထိုပွဲနှွှဲကြတော့ကျောင်းတော်သူများကိုရစီရမရှိအောင်စာရေးစရာနောက်ပိုးချပိုးတို့ထုံးစံအတိုင်းဆဲဆူရေးသားကြပေ၏။
ซูเช่เว็บบีบีอยู่เจ้าหน่อยตัวนี้มาซาซีเซียวใจอาเปียนนี่เมียนี่บอกใจเมียนี่ตัวสาขาสาขาตัดเจ้าหน้าหนีมีดีมาสิบเจ็ดพันเดียร์เมียนี่ก็ทุกค่ะลุงซีก็หน่อยซาซาบีเข้ามาจีมาเมียนี่เนี่ยเอ็กเชนอสิมีอาหุ่นลูกค้าซาเจียชาดีอ๋อสวยคือหน่อยเลยสาวกันแล้วนะเนี่ยเอ็ดดอสุดานะดูดูเว้ซาเจียเมียนซีอะไรเอียสิเบียยาวตัวเลยอ๋อเอียร้องเล็กพิทาจะมีเข้ามาอีกอะไรเปล่าเลยใช่ไหม ที่รู้ไหมสามวันนี้จู่ๆจะไปเจอเลยมันนี่ก็แค่นู้นซาจะปองตัวตรีอะไรเฟรชามูดาเอานะคุณลูซินิอาสุลิงปะซาจะด่าเนียอยู่เลยอะไรเลมบิโอเนี่ยจังดูเองแล้วว่าจะเป็นอย่างดีเลยเนี่ยเอแกเนี่ยลุงไม่ใช่แค่รถดีเลยเนี่ยตัวอะไรพี่เราซาจะเสียเงินเราไปหาซากันยังไม่ถึงโอ้ยยาวๆที่ยาวๆยังชอบเสือชนิดอะไรทีนี้เดี๋ยวเข้ามาอีซาจะด่าไปมันนี่ก็เราดมสู้บ้าง ถ้าเราซวยก็เข้ามาในใจมองใจแม่แม่ในยาวสุดเราจะอ่านจะด่าบ่มันนี่กลายเป็นตัวเชี่ยบาร์เนาะไอ้หนูอ่ะมันจะอ่านไม่ไหลจ้ะเล่าไปตัวเพียงน้าบ่แบบเด็ดคุณรอหูชิดตั้งยาวตัวเชิดตัวหลุบบ่แต่เนี่ยเวลากาจีเราเนี่ยอ่านเนี่ยกูยินทันดีละสามวันเราจะเจ็บบ่เอาสบายไปไหมลาจีไป ที่สุดจะมาเลยใช่น้องนี่มีมาเลยก็เลยจ้องดูอปายกูกูสแลนนาเซนไปจ้าบ่าวเนาะ